င်တိုင်းလို့အပင်တိုင်းလို့အဲ့ဒီအမြင့်ခွေတဲ့ပြဿနာလေအပင်တိုင်းလို့ဘာကြောင့်လဲဆိုတော့ကျွန်တော်တို့စိုက်လာတာသိတယ်လေနော်အပင်ကိုကြည့်တာနဲ့သိတယ်ဒီကောင်ကအနည်းဆုံးတစ်နှစ်ခွဲလောက်ရှိမယ်အဲ့တော့ဒီအထုပ်ကိုကြည့်တဲ့အခါမှာဘလို့ပြောလဲအမြင့်ခွေတဲ့ပြဿနာကဖြစ်နိုင်ကြီးများတယ်အဲ့ဒါကြောင့်မလို့ဖွင့်လာတဲ့အပင်တိုင်းမှာအမြင့်ခွေတဲ့ပြဿနာလေမကြည့်မကြည့်ဒီခွေတဲ့ပြဿနာဒီကိုယ်ကိုဖြတ်ထုတ်ဒီကိုယ်ဖြတ်ထုတ်မယ်ဆိုလို့ရှိရင်ဒီမှာအဖြောက်ပဲဖြစ်သွားပြီအဲ့လိုမျိုးဒီမှာလည်းရှိတာဒီမှာမိုးကြားဆိုတော့လေ9လပိုင်းကျွန်တော်စီမှာအခုက9လပိုင်းမိုးကဆက်လာတဲ့ခါကျတော့ကမန်ကနစိုက်နေတာဒီတခြားလုပ်တွေကျွန်တော်ထားလို့ရတဲ့ရတယ်ဆိုကျွန်တော်ခဏထားရမယ်ဘာဖြစ်လဲဆိုတော့အရင်စိုက်ရမယ်နော်အရင်စိုက်ရမယ်ဘာဖြစ်လို့ဆိုတော့ဆိုလိုချင်တဲ့အိဗယ်ကမိုးကြားဖြစ်တဲ့ခါမှာကျွန်တော်စိုက်တဲ့ခါမှာမိုးပုံသွားတဲ့ခါကျလို့ရှိရင်တော့အပင်ကသူကအမြင့်ထွက်သွားပြီလေအမြင့်ထွက်သွားတဲ့ခါကျတော့အဲ့ဒီအပူတဲ့ကာလຫນွေကာလရောက်တဲ့ခါကျလို့ရှိရင်သူကခံနိုင်ရှိသွားပြီသူကအတစ်ဆိုင်တဲ့အပင်မှမဟုတ်တာအမြင့်ထွက်သွားပြီအမြင့်ထွက်သွားတဲ့ခါကျတော့ဟို level တစ်ခုခံနိုင်တစ်ခုတော့ရှိသွားပြီပေါ့အတစ်ဆိုင်တဲ့အပင်နဲ့တော့မတူဘူးပေါ့အဲ့ဒီຫນွေကာလရောက်တဲ့ခါကျလို့ရှိရင်သူကအမြင့်ထွက်သွားပြီအပင်လက်ဟိုဘယ်လိုပြောမလဲအားရှိလာတဲ့ပုံစံမျိုးဖြစ်တာပေါ့အဲကြောင့်မို့ကျွန်တော်တို့မိုးကြားဆိုလို့ရှိရင်ရှားလို့ခဏထားတာပေါ့အပင်ဆိုင်တာလေးစားပြီးလောက်တာဖြစ်ပါတယ်ဒီမှာတွေ့လားဒီမှာဒီပင်မှာတွေ့လားဖျားပြတ်တာလားဟိုတလောတော့ဒီမှာကျွန်တော်ပြပေးမှာမကျွန်တော်ကြီးကိုမြင်လားဟိုအဖျားပြတ်တာအမြင့်ဘလောက်လဲလို့မေးတဲ့ညီကိုတွေလဲနော်ကျွန်တော်မှာဖြတ်ထားတာအပင်ကတသေးလေးပဲနည်းနည်းလေးပဲတွေ့လားဒီမှာတလောက်ပဲရှိတယ်ကျွန်တော်အဖျားဖြတ်လိုက်တာအဖျားကဘာအမအစပြီးထွက်လာသလားမစပြီးထွက်လာတယ်လားအဖျားဖြတ်ထားတဲ့နေရာဖြတ်တဲ့နေရာနဲ့ပြန်ပြီးတော့မှထွက်လာမှာတွေ့လားအကိုင်းကမလှလို့အောက်ကိုင်းကြလို့ကျွန်တော်ဖြတ်လိုက်တာအခုပြန်ထွက်လာတယ်ပြန်ထွက်လာတော့လှနေရောမတော်လားတခါတလေကြာရင်ကျွန်တော်တို့အပင်ကြီးအဲ့လိုမျိုးကိုလိုချင်တဲ့အတိုင်းတာလောက်ပဲအဲ့လိုမျိုးပဲအပင်ကြီးမှဖြတ်တာမဟုတ်ပဲနဲ့တခါတလေကြာလို့ရှိရင်လေအပင်ငယ်ကိုလည်းဖြတ်တယ်နော်ကျွန်တော်တို့2နှစ်အရွယ်ကြော်လေးတွေလည်းဖြတ်တယ်ဘာကြောင့်ဖြတ်လဲဆိုတော့နော်အကိုင်းကမကြည့်ဘူးအပင်အပေါ်ပဲစုပ်ဆက်ပြီးတက်နေတယ်အကိုင်းကမကြည့်ဘူးဆိုလို့ရှိရင်ကျွန်တော်တို့ကအဲ့ဒီ2နှစ်သားအရွယ်ကိုလည်းဖြတ်ပေးရတယ်ဘာလို့ဆိုတော့အရင်ဆုံးအကိုင်းကြီးထွားအောင်သူလုပ်ပေးတယ်နော်အပင်အပေါ်ကိုသူ့ကိုတက်နှုံးကိုရော့ကျစီပြီးတော့မှအရင်ဆုံးအကိုင်းကိုအရင်ပြုစုပေးတယ်ကျွန်တော်မြင်ဘူးလားမသိဘူးဒူးရင်းပင်နေလေတချို့တွေဆိုတယ်လူအပေါ်တော့တက်လို့မရအောင်နင်းလို့မရအောင်အကိုင်းလေးကတေးသေးလေးတွေလေအိုးအပေါ်ကြီးအမြင့်ကိုရှူးပြီးတော့တက်ပြီးတော့လေတွေ့လားမသိဘူးအဲ့လိုမျိုးတွေဖြစ်တယ်ဆိုလို့ရှိရင်ကိုကထိတ်ဖျားကိုဖြတ်ပေးလိုက်အဲ့ဆိုလို့ရှိရင်အကိုင်းကိုအရင်သွားပြီးတော့မှဟိုဘယ်လိုပြောမသွားမှဖြစ်တယ်ဟုတ်ကဲ့အားလုံးအဆင်ပြေကြပါစေ